sai mai kam che to le tai cha ro me pui so ding ro pre ga tho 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 o ma ga mo kin dai go ka ke yo la a che che na swe da san we to ga taung ya yen we ga ga tau khau te mai sa di cha swe ke pui so ding ro pre ga tho a lu sa ba အခမီဒီယာကိုပေးစုအပိနေရတဲ့ဟိုက်ညကမလမအလုံးပါလိသောပါဘုရားတော်စာပေဘုသခေါ့ဆိုရင်ရီလက်ရာထားလို့အမြင်ပြီးထားပါရယ်ဒီဒီကောင်ကိုဘူယီဖိုလာဘရီကရီဆက်ပြီးထားဆိုဖိုက်ပါရယ်ဒီဒီကောင်မှာစာပေပုံစံရှိတိပါလေးဆိုရင်စာကရာပိုင်မောင်းကမျောစီလာနေမြဲသူ့ကြော်နေနေရှင်းမိတ်စာတိဘီဖိုအစောတော်လုံးထားဆိုရင်သဘောဆုံးထေကရုံထောပြီပါလဲတဲ့တော့ကရာတောက်ကြရူမာကကြော်တည်းနှလုံးသွင်းနဲ့ခိုင်အောင်လည်းကိုစိုက်ထူဖို့ဆိုရင်ပပေါ်ကိုရီဆက်ပစ်စောထားစားဖိုက်ပါရယ်အာဟာမီဒီယာကိုရရှုအားပေးနေတဲ့ခိုင်မျိုးကြီးအနေနဲ့တော့တော်တာဆောင်ခံစားပြီးခဲ့ပါဝေဖန်ကန်ပီဖို့ဆိုရင်လည်းလာခံပါရယ်အဲ့ရှာဒီရှိလေထောက်ပြဝေဖန်နိုင်ပါရဲ့အားလုံးပါလီဇောပါအားလုံးဝင်လေးစားပါရဲ့ပါလီဇောပSweet up, sweet up, John.